မင်္ဂလာပါခင်ဗျအခုကတော့ကျွန်တော်တို့ဒီတောင်ကြီးမြို့နယ်မှာဒီ COVID-19 နဲ့ပတ်သက်ပြီးတော့မှယောဂပိုးတွေ့ရှိတဲ့လူနာတွေဒါပြည့်နဲ့တွေ့ရှိလာတာကိုကျွန်တော်တို့တွေ့ရှိရပါတယ်ဆိုတော့ဒီယောဂတွေကူးစက်ပြန့်ပွားမှုမရှိအောင်ကျွန်တော်တို့ဒီစေတနာဝန်ထမ်းတွေဒီဌာနဆိုင်ရာတွေနဲ့ပူးပေါင်းပြီးတော့မှပညာပေးစီစဉ်တွေပြုလုပ်နေတဲ့ဟာလေးတွေကိုရှိနေတယ်အောင်ကျွန်တော်တွေ့ရှိရပါတယ်ဆိုတော့ပညာပေးရတဲ့အကြောင်းရင်းဘာကြောင့်ဒီဟာလေးကိုပေးရတာလဲဘယ်လောက်ထိအရေးကြီးတယ်လဲဆိုတဲ့ဟာကိုကျွန်တော်တို့ဒီပညာပေးနေတဲ့ဒီကိုဝင်းနိုင်ဆိုနဲ့တွေ့ဆုံပြီးတော့မှမြင်မြန်ပေးသွားမှာဖြစ်ပါတယ်ခင်ဗျโอเคကိုဝင်းနိုင်ဆိုမင်္ဂလာပါခင်ဗျာမင်္ဂလာပါဗျဆိုတော့အခုကိုဝင်းနိုင်ဆိုတို့လုပ်နေတဲ့ဒီအစီအစဉ်လေးပေါ့နော်ပညာပေးရဲ့အစီအစဉ်လေးဘယ်လိုမျိုးလုပ်နေတယ်ဆိုတဲ့ဟာလေးနည်းနည်းရှင်းပြပေးပါအောင်ဗျဟုတ်ကဲ့ကျွန်တော်တို့အခုဒီတောင်ကြီးမြို့ပေါ်မှာပေါ့နော်အပြင်ထွက်တဲ့ခါတိုင်းကားမောင်းတဲ့သူရောစိုက်ကယ်စီးနှင်းသူရောလမ်းလျှောက်သွားသူရောနော်စီးတွေရောင်သေးဝယ်ပြီးလို့ဒီအစုံပေါ့အပြင်ထွက်ပြီဆိုတာနဲ့ mask တွေတက်ဖို့ကိုကျွန်တော်တို့အသိပညာပေးရစဉ်စက်တိုက်လုပ်နေပါတယ်နော်သက်ဆိုင်ရာကျွန်တော်တို့တာဝန်ရှိသူတွေနဲ့အဖွဲ့စုံပူးပေါင်းပြီးတော့လုပ်တာပါဘာလုပ်ရတဲ့ရည်ရွယ်ချက်ကလည်းကျွန်တော်တို့ဒီတကဘာလုံးမှာလည်းဒါအားလုံးတည်ပြီးသားဖြစ်တဲ့အတွက်ဒီ mask တက်ခြင်းဟာအကောင်းဆုံးကာကွယ်မှုလို့ယူဆထားတယ်အဲ့ဒီအတွက်ကျွန်တော်တို့က mask တွေကိုမဖြစ်မနေကျွန်တော်တို့တောင်ကြီးမြို့ပြည်သူပြည်သားတွေအားလုံးတက်စေခြင်းနဲ့အဲ့ဒီအတွက်ကျွန်တော်တို့ဒီအသိပညာဒီအစီအစဉ်တွေကိုတောက်လျှောက်နေ့စဉ်ရက်ဆက်လုပ်နေခြင်းဖြစ်ပါတယ်ဗျဆိုတော့ဒီမဲဟိုမတက်လို့ရှိရင်ဒီပညာပေးတဲ့ပုံစံလေးပေါ့နော်ဘယ်လိုမျိုးလုပ်ထားတာလဲဥမာမတက်တဲ့လူဆိုလို့ရှိရင်အိမ်ပြင်ထွက်ရင်ဘာလုပ်လိုက်တာလဲပေါ့နော်အဲ့လိုမျိုးလေးရှိလို့ရှင်ပြောပြီးပါโอเคကျွန်တော်တို့ဒီပညာပေးအစီအစဉ်ကိုကျွန်တော်အဆင့်3ဆင့်နဲ့လုပ်မယ်ဆိုပြီးတော့ကျွန်တော်တို့ဒီဥပဒေကော်မတီဥက္ကဋ္ဌကနေပြီးတော့လေကျွန်တော်တို့ညွှန်ကြားထားပါတယ်ဘယ်လိုပထမအဆင့်အနေနဲ့ကတော့ကျွန်တော်တို့က mask မပါတဲ့သူကိုကျွန်တော်တို့ကတားမယ်တားပြီးတော့စိုက်ကယ်ပေါ်ကနေဆိုလဲအောက်ကိုဆင်းခိုင်းမယ်ကားပေါ်ကနေဆိုလဲအောက်ကိုဆင်းခိုင်းမယ်ပြီးရင်ကျွန်တော်လက်ဆေးပေးမယ်နော်လက်ဆေးပေးပြီးလို့ရှိရင် mask မပါတဲ့အတွက်ကျွန်တော်တို့ mask တွေပေးမယ်ပြီးတဲ့အခါမှာကျွန်တော်တို့ကစီးဝိုင်းတွေဝိုင်းထားတဲ့အတိုင်းမှာ6ပေကြားသည့်တန်းစီမယ်ပေါ့နော်တန်းစီရတယ်ဆိုတော့လေပြစ်ဒဏ်ပေးတာမဟုတ်ပါဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကလူပြည့်မှကျွန်တော်တို့ကျန်းမာရေးဌာနထုတ်ပြန်ထားတဲ့စီမင်းစည်းကမ်းတွေကိုသိရှိအောင်လို့ဖတ်ပြမှာဖြစ်တဲ့အတွက်လူစောင့်တဲ့သဘောကပြစ်ဒဏ်ပေးနေတဲ့သဘောမဟုတ်ပါဘူးဒါပေမဲ့တချို့လည်းပြစ်ဒဏ်ပေးရလို့မြင်တယ်ပေါ့နော်အမှန်ကတော့ကျွန်တော်တို့ကဒီ9ရောက်ပြည့်မှကျွန်တော်တို့ကအတုတ်ချင်းနေလိုက်ကျွန်တော်တို့လိုက်နာရမယ့်စီမင်းစည်းကမ်းတွေသူတို့မသိမှဆိုလို့နောက်ဆိုလို့ရှိရင်ကျွန်တော်တို့သဘောပေးဥပဒေတွေနဲ့လည်းအရေးယူခံရနိုင်တယ်ဆိုတာကိုသိရှိသေးဖို့နောက်တစ်ခေါက် mask မတက်ပဲပြင်ထွက်လာလို့ရှိရင်ဒီထက်မှတ်တမ်းယူထားတဲ့အတွက်နောက်တစ်ခေါက်ဆိုလို့ရှိရင်တော့ပြစ်ဒဏ်ပေးမဲ့ပုံစံမျိုးတွေအဲ့လိုအသိပညာတွေသိရှိအောင်ဆောင်ရွက်နေခြင်းဖြစ်ပါတယ်ခင်ဗျအခုဆိုလို့ရှိရင်ဒီဟောဘောနော်ဒီမတက်တဲ့လူအိမ်မြင်ထွက်တဲ့ခါကျရင်ပြစ်ပေးတဲ့ပုံစံမဟုတ်ပဲနဲ့ဒီလိုမျိုးလူမှုရေးရပါတော့အဲ့လိုမျိုးအသိပညာပေးလိုက်တဲ့ခံရတဲ့လူတွေကဘယ်လောက်ရှိပြီလဲဗျကျွန်တော်တို့ဒီအများအပြားကတော့ကျွန်တော်တို့ပူးပေါင်းဆောင်ရွက်ပါတယ်သူတို့ mask မတက်ဘူးဆိုတာကလည်းတစ်ချိန်လုံးမတက်တာမဟုတ်ပါဘူးကျွန်တော်တို့အဖွဲ့နဲ့တွေ့ကန်ပြီးမှသူတို့အကြောင်းမျိုးမျိုးကြောင့်ခဏချွတ်ထားတာတွေရှိတယ်နောက်ဖုန်းပြောရင်ချွတ်ထားတာတွေရှိတယ်နောက်ပြီးအသက်ရှူမဝါလို့ခဏချွတ်ထားတဲ့အချိန်မှာအဲ့လိုအချိန်တွေမှာမိတဲ့လူကများပါတယ်ဗျအိမ်ကထွက်တရားမတက်ဘူးဆိုတာကတော့တချို့လည်းရှိပါတယ်အများကြီးတွေ့ရတော့ဟိုတူးတယောက်ကိုရည်ရွယ်ပြီးပြောတာတော့မဟုတ်ဘူးစိုက်အလုပ်သမားတွေကားပေါ်မှာတပြုံကြီးတင်လာတယ် mask တယောက်မှမပါဘူးအဲ့လိုကား cycle workshop တွေကား workshop တွေအဲ့လိုလူမျိုးတွေကြတယ်ငကိုတဲကူကမေးရုပ်ပြီးမတက်မိတာမဟုတ်ငကိုတဲကူကမပါလာတာတွေရှိတယ်နောက်ဒုတိယအဆင့်နေကြတော့ mask တွေပါတော့ပါတယ်မေးသီးမာကြီးပဲအကုန်ချိတ်ထားကြတယ်ကျွန်တော်တို့အဖွဲ့စုံနဲ့တွေးမှာကောက်တက်တယ်ကျွန်တော်တို့အဲ့လိုမျိုးလည်းခွင့်မပြုပါဘူးအသိပညာပေးပါတယ်ဗျဟုတ်ဆိုတော့ကျွန်တော်တို့ဒီတောင်ကြီးမှာတော့ဒီ positive လူနာနောက်ထပ်3ယောက်ထပ်တွေ့တယ်ပေါ့နော်ဆိုတော့ဒီလိုမျိုးပဲထပ်ပြီးတော့မှပြန်ပွားဖို့ကတော့ဌာနဆိုင်ရာနဲ့ဒီစေတနာဝန်ထမ်းတွေကတော့စူးစမ်းနေတာပဲဟုတ်ကဲ့ဒါပေမဲ့အခုလက်ရှိအနေထားဆိုလို့ရှိရင်သူတို့ကဒီတမတဲ့စီကံအတိုင်းလိုက်နာမှုအခြေအနေဘယ်လိုမျိုးရှိလဲဗျကျွန်တော်အဲ့ဒါလေးလည်းပြောချင်တယ်အထူးသဖြင့်ရန်ကုန်ပေါ့နော်ရန်ကုန်ကလာတဲ့လူတွေကျွန်တော်တို့သိထားတာရန်ကုန်ကိုကျွန်းကအပ straight at home လို့သိထားတယ်အခုကျွန်တော်တို့အကြောင်းမျိုးမျိုးနဲ့ကျွန်တော်တို့ဂိတ်တွေမှာလည်းကျွန်တော်တို့နောက်ကွယ်ကနေကူတာတွေရှိတဲ့အတွက်ကျွန်တော်တို့သိရတာရန်ကုန်ကနေအဝင်တွေရှိနေတယ်ကျွန်တော်တို့နားလေတာ straight at home ဆိုပြီးလာတဲ့အကြောင်းမရှိဘူးလို့တော့အကြံဉာဏ်ရည်ဘူးကကျွန်တော်တို့သုံးသပ်တယ်ပေါ့နော်လက်တွေ့မှာကျတော့ဂိတ်တွေကိုဖျက်လာတာတွေရှိတယ်အဲ့လူတွေကိုကျွန်တော်တို့တောင်ကြီးမျိုးပြည်သူကအထူးစိုးရိမ်တယ်အဲ့အတွက်ကျွန်တော်တို့ကမဖြစ်မနေ quarantine နဲ့ကိုကျွန်တော်တို့ဝင်ရောက်စီပါတယ်ဗျโอเคအခုကလည်းဒီဟိုဟာဗောနော်ဒီ2020ရွက်ကောက်ပွဲလည်းနီးလာတယ်ဆိုတော့ဒီတချို့ဝန်ကြီးတွေကလည်းရွက်ကောက်ပွဲအတွက်သူတို့ပြင်ဆင်နေတာတွေကျွန်တော်တို့တွေ့ရှိရတာဗောနော်ဆိုတော့ဒီ COVID ဒုတိယ line မှာဒီအစိုးရအဖွဲ့တွေဆောင်ရွက်ချက်တွေအပေါ်မှာဘယ်လိုမျိုးမြင်လဲဗျအားရမှုရှိလားဒါမှမဟုတ်ဘယ်လိုမျိုးထပ်လုပ်ဖို့လိုသေးလဲဗျအဲ့ဒီကိစ္စကိုကျွန်တော်အထူးပြောချင်တယ်ကျွန်တော်ဟိုပုတ်ခတ်ပြီးပြောတာတော့မဟုတ်ပါဘူးကျွန်တော်တို့အစိုးရစီမံခန့်ခွဲမှုတွေနည်းနည်းအားပြော့တယ်လို့ကျွန်တော်မြင်တယ်ဘာဖြစ်လို့လဲဆိုအခုတောင်ကြီးတစ်မျိုးလုံးတည်တယ်အခုမဲဆွဲနေတဲ့ကိစ္စတွေ
နော်ကျွန်တော်တို့သိထားတာ30နဲ့50ကြာနော်ကျွန်တော်တို့ကိုဗစ်ကာလဖြစ်တဲ့အတွက်အခြေအနေရဲ့ပုံမူတည်ပြီးတော့အဲ့လိုပဲမဆွဲနဲ့လို့မပြောပါဘူးဒါကဥပဒေရလောက်ရမှာမှတ်ပါတယ်ဒါပေမဲ့စီကံတကြလေးနဲ့လှုပ်စီခြင်းတယ်အခုကလူတွေကရာထောင်ကြီးဖြစ်လာတယ်နောက်ပြီးတရက်တည်းမဟုတ်ဘူးတပါတီကဒီနေ့လှုပ်လိုက်နောက်တပါတီကလှုပ်လိုက်နောက်ရက်မှာနောက်တပါတီကလှုပ်လိုက်ဆိုနေ့စဉ်ရက်ဆက်ကပြည်သူလူထုကဓာကြီးကိုကြည့်ပြီးစိုးရိမ်ထိတ်လန့်နေရတယ်အဲ့ဒီကိစ္စတွေကိုလည်းသက်ဆိုင်ရာရှမ်းပြည်နယ်အစိုးရအဖွဲ့ကကြက်မှတ်ပေးစီခြင်းတယ်ဒါကျွန်တော်ပြည်သူတယောက်အနေနဲ့ပြောတာပါဗျဝန်ကြီးကိုတိုင်ကရောသူတို့ကွင်းစင်းတဲ့နေရာမှာလည်းကျွန်တော်တွေ့ရှိရတယ်ဆိုတော့လေသူတို့ဝန်ကြီးကိုတိုင်ကလည်းဒီကိုဗစ်ကိုအလေးထားမှုကဘယ်လိုမျိုးရှိလဲဗျပုံစံအားဖြင့်တော့ကျွန်တော်တို့တချို့ဝန်ကြီးတွေလည်းဖက်လင်းတခင်းတွေလည်းတွေ့တာတွေကျွန်တော် line ပေါ်မှာတွေ့ရတယ်ပေါ့နော်တို့တော့တချို့လည်းလူစုလူဝေးတွေနဲ့နောက်တချို့လည်း6ပေကြားစီစနစ်တကျပေါ့နော်အဲ့လိုလောက်တာတွေတွေ့ရတယ်ကျွန်တော်ကတော့ကျမကြီးရှုထောင့်အောင်ပဲကြည့်ပြီးပြောချင်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်လည်းအခုဥစ္စာကကာကွယ်ရေးအတွက်ကိုကျွန်တော်တို့ကစေနာဝန်ထမ်းဖြစ်မိနေတာဖြစ်တဲ့အတွက်ကျွန်တော်တို့ကတော့ကျမကြီးရှုထောင့်အောင်ပဲပြောမယ်ဆိုလို့ရှိရင်တော့လုံးဝမဖြစ်သင့်ပါဘူးဒီလိုကာလပို့ဆိုးပါတယ်ဘာဖြစ်လို့လဲဆိုတော့တနိုင်ငံလုံးလည်းပြက်မောင်းနှုံးကလျင်မြန်ပြီးတော့တိုးတက်နေတဲ့အချိန်မှာဘလို့အကြောင်းရင်းနဲ့ပဲဖြစ်ဖြစ်ဒါတနိုင်ငံလုံးပြည်သူတွေတစ်ကမ္ဘာလုံးပြည်သူတွေဒုက္ခရောက်နိုင်မယ့်ကိစ္စဖြစ်တဲ့အတွက်ဒါစင်ရင်တင်တဲ့ဟာတွေကိုအထူးကြက်မှတ်စင်ရင်တင်တယ်လို့ကျွန်တော်ကတော့မြင်ပါတယ်ဗျအခုကတော့ဒီဒုတိယ line covid ကတဖြည်းဖြည်းနဲ့ပို့ပြီးတော့မှပြန့်ပွားနေတယ်ပေါ့နော်ဆိုတော့တည်နှုံးတွေကလည်းတဖြည်းဖြည်းနဲ့မြင့်တက်လာတယ်နေ့စဉ်နဲ့အမျှတည်နေကြတယ်ဆိုတော့အခုဒီရွေးကောက်ပွဲရလဲနီးလာတဲ့ခါကျတော့ဒီကိုဗစ်ကြောင့်ထိခိုက်မှုတွေကဘယ်လိုမျိုးရှိနိုင်လဲဥမာဒီရွက်ကောက်ပွဲတွေလည်းထိခိုက်သလားဒါမှမဟုတ်စီးပွားရေးတွေထိခိုက်သွားသလားဘယ်လိုမျိုးအခြေအနေတွေဖြစ်သွားနိုင်လဲဗျစီးပွားရေးလူမှုရေးကျန်းမာရေးကတော့တော်တော်များများအရင်ပုံမှန်မဟုတ်တဲ့အတွက်အနည်းနဲ့များတော့ထိခိုက်မှုရှိပါတယ်ဒါပေမဲ့ကျွန်တော်တို့ဒီရွက်ကောက်ပွဲကိုထိခိုက်နိုင်လားဆိုတာကအခုအခြေအနေကကျွန်တော်နည်းနည်းရွက်ကောက်ပွဲရက်လည်းနည်းနည်းကြံနေသေးတယ်ပေါ့နော်အခြေအနေကိုကြည့်ပြီးတော့ပဲပြောမှပဲအဆင်ပြေမှာပါအခုအခြေအနေကတော့အကုန်လုံးကတော့စိုးရိမ်ထိတ်လန့်မှုတွေကထွတ်ထိပ်ကိုတဖြည်းဖြည်းနဲ့ရောက်လာပါပြီအဲ့အတွက်ဘလိုပဲပြောစီးစနစ်လေးနဲ့ပဲဘယ်သူမဆိုပေါ့နော်အဖွဲ့အစည်းတစ်ခုမှပါတီတစ်ခုမှရည်ရွယ်ပြီးပြောတာမဟုတ်ဘူးကျွန်တော်တို့ကိုယ်တိုင်လည်းတတ်နိုင်တဲ့များကိုတတိပေးရင်းနဲ့တူးချင်းစီကလိုက်နာမှပဲဖြစ်တဲ့ကိစ္စပါအဲ့ဒီအတွက်ကျွန်တော်တို့ကတူးချင်းစီလိုက်နာစီခြင်းတယ်တူးချင်းစီလိုက်နာနေအဖွဲ့အစည်းတော့လည်းကောင်းပါတီမဲဆိုတော့အကုန်လုံးကစနစ်တကျဖြစ်သွားမှာပါဗျအခုနောက်တစ်ခုကကျွန်တော်တို့ဒီ online မှာပေါ့နော်ဒီအထူးသဖြင့် social media မှာကတင်းမားတွေခဏဖြန့်နေတာကျွန်တော်တွေ့ရှိရတယ်ဆိုတော့လူထုတွေလည်းအထိတ်အလန့်တွေဖြစ်စေတယ်ပေါ့နော်ဆိုတော့ဒီအပေါ်မှာဥမာကိုနိုင်ဆိုတော့ဒီကျမရင်းနဲ့အနီးစားထိတွေ့တဲ့လူတွေဖြစ်နေတယ်ပြီးတော့စေတနာဝန်ထမ်းနဲ့တောက်လျှောက်လှုပ်လာတဲ့လူဖြစ်နေတာဆိုဒီအပေါ်မှာဘယ်လိုမျိုးမြင်လဲဗျပြီးတော့ပြည်သူလူထုတွေဘယ်လိုမျိုးအတိပေးချင်လဲဗျဟုတ်ကဲ့ဗျအခုဆိုလို့ရှိရင်ကျွန်တော်တတိထားမိတာ4-5ရက်စက်တိုက်လောက်ဒီလိုမျိုးပေါ့နော်ဒီမဟုတ်မမှန်သတင်းတွေလွှင့်လာတယ်ပေါ့နော်ဘလို့ရွေချက်နဲ့လွှင့်နေတယ်ဆိုတော့ကျွန်တော်တို့မသိဘူးဒါပေမဲ့ကျွန်တော်သိထားသလောက်ကတော့မြို့နယ်အုပ်ချုပ်ရေးမှုကအဲ့လိုသတင်းတွေတက်လာရင်အချိန်နဲ့တပြေးကြီးအောက်ခြေရက်ကြီးတွေကိုညွှန်ကြားမိတယ်ဒါကျွန်တော်တို့အမြင်မှာကျွန်တော်ရှေ့မှာနေမြင်နေတာပါညွှန်ကြားပြီးတော့လိုက်တယ်စုံစမ်းတယ်အခုမနေ့ကလိုကိစ္စမျိုးဆိုလို့ရှိရင်သမှုဆိုတက်ချောင်ကိစ္စမျိုးဆိုလို့ရှိရင်ဟာလားအကောင့်တူဟက်ခံရတဲ့ဘာတွေဆိုပြီးပြောလာတာတွေရှိတယ်အဲ့လိုမျိုးကျွန်တော်တို့ကတော့ဒီအုပ်ချုပ်ရေးပိုင်းလုပ်ရမယ့်ဟာကိုတော့ကျွန်တော်စီနာဝန်ထမ်းတွေကဝန်ဆုတ်ဖက်လို့မရဘူးဒါပေမဲ့ကျွန်တော်တို့ကြားတဲ့သတင်းတွေကိုတော့တာဝန်ရှိသူတွေကိုအများနဲ့သတင်းပေးပို့ပါတယ်ကျွန်တော်ဒီနေရာနေမြေတားခံရက်ခံနေတာလူထုအထူးစိုးရိမ်နေတဲ့ကာလမှာမဟုတ်မှန်သတင်းတွေကိုလူမှုကွန်ရက်စာမျက်နှာမှာလုံးဝမတင်ကြပါနဲ့လို့တင်ပြီးတဲ့လူရှင်လေးရှင်လည်းဥပဒေအရေးယူမယ်ဆိုတာလည်းအကုန်လုံးကြေညာထားပြီးဖြစ်ပါတယ်ဗျနောက်တစ်ခုကအခုရန်ကုန်မှာရောက်နေတဲ့ကျွန်တော်တို့ဒီရှမ်းပြည်သားတွေအများစုလောက်တဲ့လူတွေပေါ့နော်လူငယ်တွေရောလူကြီးတွေရောရှိနေတဲ့အတွက်သူတို့အခုရန်ကုန်မှာဒီကုသမှုအရန်မြင့်တက်နေတဲ့ခါကျတော့ဒီကိုယ့်ရဲ့ဌာနေကိုပြန်လာကြတာပေါ့နော်ပြန်လာချင်းကြတာပေါ့နော်ဆိုတော့ပုံမှန်လည်းနေလို့ရှိရင်အခက်ခဲရှိတယ်ဒီကိုပြန်လာလို့လည်းဘလို့ပြန်လာမှမသိတဲ့အခက်ခဲတွေရှိနေဆိုတော့ကိုနိုင်ကိုတို့အနေနဲ့ဘယ်လိုမျိုးအကြံပေးချင်လဲဒီဟာတိုက်ဆိုင်ပဲမနေ့ကပဲရန်ကုန်မှာလှုပ်လက်မဲ့ဖြစ်ပြီးတော့ဒီနေ့25ရက်နေ့မနေ့ဖြစ်25ရက်နေ့မှာအခန်း9တာပြည့်ပြီပေါ့နော်အကူညီလိုင်းပေါ်မှာတင်တောင်းတယ်အဲကျွန်တော်နဲ့အဆက်တွေ့ရတယ်သူပြန်လာခြင်းတယ်အဲ့ဒီမှာကျွန်တော်တို့ကလည်း stay at home ဖြစ်တဲ့အတွက်ကျွန်တော်တို့ကအခုကကျွန်တော်တို့သဘောမပေါက်တာတွေရှိတယ် stay at home ဆိုပေမဲ့လေရန်ကုန်ကနေအထွက်တွေရှိနေတယ်ကျွန်တော်တို့အနေနဲ့ကတော့တကယ်ထွက်ခွင့်ရှိရဆိုရင်တော့ကျွန်တော်တို့ကသူနဲ့ညှိထားပြီးပါပြီတကယ်တရားဝင်ထွက်ခွင့်ရှိတယ်ဆိုရင်ထွက်လာပါဒါပေမဲ့ကျွန်တော်တို့တောင်လေးလုံးခိတ်ကနေစပြီးတော့ရောက်ရှိလာရင်ကျွန်တော်တို့ quarantine center တွေကိုတောင်းဝင်မှုညှိနှိုင်းထားပြီးဖြစ်ပါတယ်အဲ့လိုမျိုးလူမျိုးတွေအများကြီးပါမနေ့ကဆိုကျွန်တော်ရှိကိုဆက်သွယ်လာတာလူပေါင်း40နီးပါးလောက်ရှိပါတယ်ရန်ကုန်ကနေပြီးတော့အကြောင်းမျိုးကြောင့်စေးကူသွားတာတစ်မျိုးကားလိုင်စင်ကြောင့်တစ်မျိုးအကြောင်းမျိုးနဲ့သွားပြီးတော့အဲ့မှာသွားပြီးတော့ခံနေတာတွေရှိတယ်သူတို့ကိုယ့်မြေကိုယ့်ရကိုပြန်လာခြင်းနဲ့ကျွန်တော်တို့ကတော့ညွှန်ကြားချက်တွေကိုကျွန်တော်တို့ကမဖြစ်မနေတူလိုက်နာရပါတယ်ဘာဖြစ်လို့လဲဆိုကျွန်တော်တို့ကစေနာဝန်ထမ်းတွေပါ
ညွှန်ကြားချက်ကိုကိုယ့်သဘောနဲ့ကိုကြော်လွန်ပြီးတော့ဘာတစ်ခုမှလုပ်ခွင့်မရှိပါဘူးအဲ့ဒီအတွက်တာဝန်ရှိတဲ့လူတွေကပြန်လာခွင့်ရှိတယ်ဆိုရင်ကျွန်တော်တို့ကကြိုးစိုးမှာပါဒါပေမဲ့ကျွန်တော်တို့ကဘာကလဲဆိုတော့ကိုမျိုးနယ်တွေရောက်လာရင်တော့ရှောက်သွားမှာဆိုလို့ထိစပ်မှုတွေများမှာဆိုလို့ကျွန်တော်တို့ကဂိတ်ကနေစပြီးတော့ကျွန်တော်တို့ကွာရတင်းထဲကိုရောက်အောင်ကျွန်တော်တို့ကစေနာဝန်ထမ်းတွေပူးပေါင်းဆောင်ရွက်မှာဖြစ်ပါတယ်ဗျအခုတည်ဆုံးသွားတဲ့အငယ်ကြီးဆိုလဲကျွန်တော်တို့ကိုယ်တိုင်ပဲเนาะကြိုတင်ပြီးတော့ညှိနှိုင်းပြီးတော့ဆောင်ရွက်ခဲ့တာပါအဲ့ဒီအတွက်တောင်ကြီးမျိုးမှာဘယ်သူနဲ့တဦးတယောက်နဲ့မှထိစပ်မှုမရှိပဲပြီးဆုံးသွားတာဖြစ်ပါတယ်ဗျဟုတ်အခုပြပပြန်တွေကလည်းရှိနေတယ်ဆိုတော့လေပြပပြန်တွေကိုဘယ်လိုမျိုးစီစဉ်ထားတာလဲဆိုတာလည်းနည်းပြောပြပါဦးမယ်ဟုတ်ကဲ့ကျွန်တော်တို့တောင်ကြီးမျိုးကတခြားမျိုးနယ်နဲ့မတူတာလေးကိုလည်းခွင့်ကြုံလုံးပြောခြင်းတယ်ပေါ့နော်ပြပပြန်ကိစ္စပါပြပပြန်ကကျွန်တော်တို့မှာလမ်းကြောင်းတွေကနှစ်ကြောင်းရှိပါတယ်ဗျတာချီလိတ်ကပြန်လာတယ်ဒါကြတော့ကျွန်တော်တို့ကနေရက်ပြန်လို့တုံးပါတယ်ကျွန်တော်တို့တောင်ကြီးမျိုးမှာခိတ္တနားတယ်ကျွန်တော်တို့လူရှင်တွေနဲ့ထမင်းတွေကျွေးပါခိတ္တနားစီတယ်ပြီးတော့မှတိုင်းဒေသကြီးနဲ့ပြည်နယ်အတီးတီးကိုဒီကနေကားတွေနဲ့စီစဉ်ပြီးပို့ရတာတစ်မျိုးရှိပါတယ်ဒါတခြားမျိုးနယ်တွေမှာရှိချင်မှရှိမှာပါကျွန်တော်တို့တောင်ကြီးမျိုးမှာအဲ့ဒီကိစ္စကိုလည်းကျွန်တော်တို့စေနာဝန်ထမ်းတွေရောသက်ဆိုင်ရာတာဝန်ရှိသူတွေရောမဖြစ်မနေဆောင်ရွက်နေရပါတယ်နောက်ပြပဝင်ကနေ့စဉ်ဆိုလို့ရှိပါတယ်အခုဆိုလို့ရှိရင်ကျွန်တော်တို့မိုးကုတ်ပြည်ရတနာမှာလူပြေသွားပြီเนาะကျွန်တော်ကူညီပေးနေတဲ့ဒီတောင်ကြီးကူညီတာတက္ကသိုလ်မှာလည်းမနေ့ကစပြီးတော့21ယောက်ရောက်လာပြီเนาะမနေ့ဖြစ်မှာလည်းကျွန်တော်တို့နေရက်ပြန်တချီလေးဘက်ကလာမဲ့လူတွေ50ကျော်ရောက်ဖို့ရှိတယ်အဲ့တော့ကျွန်တော်တို့တောင်ကြီးမျိုးကပြပပြန်ရင်နေရက်ပြန်ရင်နှစ်မျိုးလုံးကိုကျွန်တော်တို့ကကူညီနေရတယ်ပြပတောင်ကြီးမျိုးရှမ်းပြည်နယ်တုန်းကပြန်လာတဲ့လူကိုကျွန်တော်တို့ကကျူစန္ဒအကြီးတွေမှာထားတယ်လို့တချီလေးဘက်ကနေဝင်လာလေကြတော့ကျွန်တော်တို့ဒီဘက်မှာထားပါဘူးသူတို့နေရက်ကိုပြန်ပြီးလှော့ရတဲ့အပိုင်းတွေလည်းကူညီရတာရှိပါတယ်အဲ့အတွက်တောင်ကြီးမျိုးကဘယ်လိုပဲပြောပြပပြန်ရောပြည်တွင်းသွားလာရောအထူးများပြားတဲ့မျိုးဖြစ်နေပါတယ်အဲ့အတွက်တောင်ကြီးမျိုးသူမျိုးသားတွေအားလုံးတဝန်းကြီးစီအလိုက်စီစနစ်ကြကြနဲ့စီကံလိုက်နာဖို့အထူးလိုအပ်နေပါတယ်ဗျဒီဟိုပါနော်ကွာရန်တင်းစင်တာဝင်နေတဲ့လူဆိုလို့ရှိရင်ကိုဗစ်-19တော့ပို့ပြီးတော့အတိဆုံးပါနော်ဝင်ပြီးဆိုလို့ရှိရင်ဒီဝင်တဲ့လူတွေအတွက်ကဟိုဘာတွေလိုအပ်တယ်လဲပြီးတော့လို့ရှိရင်သူတို့မှာကုန်ကြစရိတ်တွေဘာတွေလိုတယ်ဟုတ်ကဲ့အဲ့ဒါလေးနည်းနည်းရှင်းပြဟုတ်ကဲ့ပါဗျအဲ့ဒါလေးလည်းကျွန်တော်ရှင်းရှင်းလင်းလင်းပြောချင်ပါတယ်အရင်တော့ကတော့ကျွန်တော်တို့ဒီပြပပြန်နေဆိုလို့ရှိရင်ကိုယ်စိတ်ကိုစားရပါတယ်ကျွန်တော်တို့တတ်မှတ်ထားတဲ့တရက်4000ထမင်း3နဲ့စာတရက်4000ဆို4000ဆိုင်မှာအပ်ပြီးတော့သွားပြီးတော့ကျွန်တော်တို့စေနာဝန်ထမ်းတွေကပို့ပေးတယ်တချို့ကွာရတင်းစင်တာတွေကြတော့စုပြီးတော့ချက်ပြုတ်နိုင်တဲ့လူကြတော့ချက်ပြုတ်ပြီးကျွေးတယ်ပေါ့နောက်တစ်ပိုင်းကြတော့4000ထည့်ဝင်စရာမလိုတော့ပါဘူး2000ပဲထည့်ဝင်ရပါတယ်အခု4ရက်နေ့ကနေစပြီးတော့တစ်ချက်မှထည့်ဝင်စရာမလိုတော့ပါဘူးအစိုးရအဖွဲ့ကအကုန်လုံးအကုန်ကြားခံပါတယ်နောက်ကျွန်တော်တို့ mask ကို hand gel ကိုအစုံကြီးပြေဆုံးအောင်အကုန်လုံးဒီပပြန်နေဝင်လာတဲ့ကျူတွေထဲမှာသူတို့တစ်ချက်မှမကုန်တော့ပါဘူးကျမကြီးစစ်ဆေးမှုကိုလည်းအခမဲ့ပါပဲဗျနောက်နေ့စဉ်လဲကျွန်တော်ကျမကြီးဌာနနေပြီးတော့ကျူစင်တာတွေမှာတေချာစောင့်ကြည့်ပြီးတော့ပေးပါတယ်ကျွန်တော်တို့အရန်ဘီတက်တွေရောကျွန်တော်တို့စေနာဝန်ထမ်းတွေရောတပ်ဆိုင်ရာရကြီးအုပ်ချုပ်ရေးမှုတွေရောရကြီးစီးတွေရောအများပြီးတော့ကြီးကြပ်အဖွဲ့တွေဖွဲ့ပြီးတော့ဆောင်ရွက်နေပါတယ်ဗျပြောချင်တာက၄ရက်နေ့ကနေစပြီးတော့ပြပပြန်နေအားလုံးကိုယ်စိတ်ကိုစားကြရမလို့တော့ပါဘူးဒီကျွန်တော်တို့ရှမ်းပြည်နယ်အစိုးရအဖွဲ့ကအကုန်လုံးအစအဆုံးထောက်ပံ့ပေးထားပါတယ်ဗျအဲ့ဟာကကျွန်တော်တို့တောင်ကြီးတစ်မျိုးနယ်ထဲလာတော့မို့ရှမ်းပြည်နယ်တစ်ခုလုံးအတွက်လာဗျကျွန်တော်ကတော့တောင်ကြီးမျိုးနယ်မှာပဲကူညီနေတော့တောင်ကြီးမျိုးနယ်အကြောင်းပဲသိတယ်ပေါ့နော်ပြောလိုက်ရင်မှားသွားမှာဆိုလို့ကျွန်တော်သိတာကတော့ကျွန်တော်တို့ဒီတောင်ကြီးမျိုးပေါ်မှာရှိတဲ့ပြပပြန်ကျူရီအားလုံးကရှမ်းပြည်နယ်အစိုးရအဖွဲ့ကအကုန်ကြခံပြီးကျူးမှုစောင့်ရှောက်ပေးနေပါတယ်ဗျโอเคနောက်တစ်ခုကကျွန်တော်တို့ဒီကိုဗစ်ကာလနှစ်ခုစလုံးပေါ့နော်ဒီပထမ line လို့လည်းပြောဒုတိယ line လို့လည်းပြောပေါ့နော်ဒီစေတနာဝန်ထမ်းတို့ဒီအယံမီတက်တို့နောက်ဒီဟိုဟာချက်ချင်းနေအဖွဲ့တွေကအခမဲ့သူတို့စေတနာဝန်ထမ်းအနေနဲ့သူတို့လှုပ်လာတာပေါ့နော်ဒီလိုရဲကြာလာတဲ့ခါကျတော့သူတို့အတွက်လည်းခက်ခဲရှိလာမဲ့အနေအထားတွေရှိတယ်ဒီအပေါ်မှာရောဘယ်လိုမျိုးဟုတ်ပါတယ်ဗျကျွန်တော်တို့တကယ်ခက်ခဲပါတယ်ပုံလင်းပြောရင်ကျွန်တော်တို့ကိုယ်တိုင်လည်းကျွန်တော်တို့အဖွဲ့ကိုယ်တိုင်လည်းခက်ခဲပါတယ်ဒါပေမဲ့ကျွန်တော်တို့ကြတော့ကံကောင်းတာတောင်ကြီးမျိုးသူလူသားတွေကကျွန်တော်တို့လှုပ်တာလေပွဲအစဆိုတွေကလှုပ်လာတာဒီနေ့ချိန်ကြီးမရမနာလှုပ်နေတာဖြစ်တဲ့အတွက်ကျွန်တော်တို့လိုအပ်ချက်တွေကိုအများနဲ့မေးပါတယ်လူရှင်တွေကအဲ့ဒီအတွက်ကျွန်တော်တို့အဖွဲ့ကတော့ထူးဒုက္ခရောက်တယ်ဆိုတာသိမရှိဘူးဒါပေမဲ့ဟိုရမီတက်တွေနော်ဟိုချက်ချင်းဒီအဖွဲ့တွေနော်အဲ့လိုမျိုးအဖွဲ့တွေကြတော့နေ့စဉ်ရက်ဆက်ကျွန်တော်တို့လူမျိုးသူကတနေရာထဲမှာအထိုင်လေးတွေစောင်းတယ်လူမသိသူမသိလောက်ရတယ်ပေါ့ပြောချင်တာလူမသိသူမသိလောက်ရတဲ့ခါကျတော့သူတို့လူတန်းမှုတွေမှာကြတော့အားနည်းချက်တွေရှိတယ်အခုတော့ကျွန်တော်တို့လူမှုဝန်ထမ်းကကျွန်တော်တို့ gate တွေရော quarantine center တွေမှာရောစောင့်တဲ့ဒီ volunteer တွေဒီတွာလာသေးဆိုပြီးတော့တရက်ကို33500ထောက်ပံ့ပေးထားတာရှိတယ်အဲ့ဒါတွေကတော့ထောက်ပံ့ထားတယ်ပေါ့နော်အဲ့ဒါတွေကတော့ကျွန်တော်တို့တကယ်ဟိုအစစ်မပြေတဲ့လူတွေကိုခွဲဝေပေးဖို့အစီအစဉ်ရှိပါတယ်ဗျဆိုတော့ဒီစေတနာဝန်ထမ်းတွေလည်းအခက်ခဲတွေကိုတင်ပြနိုင်တယ်ဆိုတဲ့သဘောလားဟုတ်ပါတယ်ဗျဟိုကြားကျွန်တော်တို့ပထမ line မှာတော့ဘယ်သူမှလည်းအတွေ့အကြုံမရှိဘူးကျွန်တော်တို့လည်းပွင့်လင်းပြောလှုပ်ချင်သောနဲ့လှုပ်ကြတယ်
တက်ဆိုင်ဟာတာဝန်ရှိသူတွေလည်းဘယ်ရလောက်ရမှန်းမသိဘူးပြေးပြေးလုံရင်းနေအခုဒုတိယလိုင်းရောက်လာတဲ့အခါမှာကျွန်တော်တို့ရဲ့လူအချက်ကျွန်တော်တို့ရဲ့အားနည်းချက်တွေကိုကျွန်တော်တို့မျိုးနယ်အဆင့်ဥမာတို့မျိုးနယ်အုပ်ချုပ်ရေးမှုကိုဖြိုးမင်းတိုက်ကျွန်တော်တို့ဘာအခက်အခဲအကုန်လုံးသိသွားပြီအဲ့တော့ तू ကလည်း तू ကနေ तू စင်ငယ်ခရိုင်ပြည်နယ်ကိုတင်ပြရတယ်ရှိတယ်အဲ့အတွက်အခုဒုတိယလိုင်းမှာတော့ volunteer တွေအတွက်ကိုဟိုစနစ်တကျလေးထားပြီးဆောင်ရွက်လာတာကိုမျက်မြင်တွေ့ရတယ်ပေါ့နော်။နောက်ရှမ်းပြည်နယ်အစိုးရအဖွဲ့ဆိုလည်းကန့်နေထိလာတယ်ဝန်ကြီးချုပ်ကိုယ်တိုင်လာတယ်လာပြီးတော့ထောက်ပံ့တာတွေပစ္စည်းတွေရောငွေသားတွေရောတက်နိုင်နေများထောက်ပံ့သွားတာတွေရှိတယ်။ကျွန်တော်တို့ကအလုံးစုံပြည့်ပြည့်စုံအောင်တော့ကျွန်တော်တို့လည်းဘယ်တော့မှမမျှော်လင့်ဘူး။ဘာဖြစ်လို့လဲဆိုတော့မျိုးနယ်ပေါင်းအများကြီးရှိတယ်။ဒါပေမဲ့ကျွန်တော်တို့တောင်ကြီးမျိုးနယ်ကြတော့ရှမ်းပြည်နယ်မျိုးတော်ဖြစ်နေတယ်ခုနကကျွန်တော်ပြောသလိုနေရက်ပြန်လဲရှိတယ်ပြည်ပပြန်လဲရှိတယ်။နောက်ကျွန်တော်တို့ပြည်တွင်းသွားလာကန့်သက်ထားတဲ့လူတွေရှိတယ်။အဲ့လိုမျိုးကြတော့တောင်ကြီးမျိုးကတော့ပို့ပြီးတော့အလုပ်လုပ်ရပါတယ်ဗျ။ ဆိုတော့ဒီဟိုကိုဗစ်ဒုတိယလိုင်းမှာပေါ့နော်ဟိုကိုနိုင်စိုးအနေနဲ့အတိပေးခြင်းတဲ့ဟာလေးတွေဟိုပြောပြခြင်းတဲ့ဟာလေးရှိလို့ရှင်လည်းပြောပြပါဟုတ်ကဲ့ကျွန်တော်ဒီဒုတိယလိုင်းမှာကျွန်တော်ကိုယ်တိုင်လဲစိုးရိမ်နေစင်လဲစင်နေတာကတူးချင်းမှမလိုက်နိုင်ဘလို့မှကောက်ွယ်နိုင်မှာမဟုတ်တော့ပါဘူးဗျကျွန်တော်တို့ gate တွေဘလို့ပဲဖွင့်ဖွင့်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ gate ကြီးဖွင့်နေဆိုတာအဓိကလမ်းမကြီးကိုပဲကျွန်တော်တို့စစ်ဆေးနိုင်လားကျွန်တော်တို့မြို့နယ်အတွင်းကလမ်းကြောင်းမြောက်များစွာအများကြီးရှိတယ်ပတ်ဆောင်လမ်းတွေအဲ့ဒီအတွက်ကျွန်တော်တို့တောင်ကြီးမျိုးသားတွေကိုကျွန်တော်တို့ရှမ်းပြည်နယ်မှာရှိတဲ့ပြည်သူတွေပြောချင်တာကမိမိတူးချင်းစီကာကွယ်မှပဲရတော့မှာပါအဲ့ဒီအတွက်မိမိတူးချင်းစီကာကွယ်ပေးပါလို့ဒီညနေပြောချင်ပါတယ်ဗျနောက်ထပ်တစ်ခုကတော့ကျွန်တော်မေ့သွားတယ်ဆိုတော့အခုကျွန်တော်တို့တောင်ကြီးမျိုးပေါ်မှာဟိုယာယီဈေးဆိုပြီးတော့မှလောက်ထားတာရှိတယ်ဟုတ်ကဲ့ဆိုပြီးတော့မှဈေးကြီးတွေကလည်းဖထမ line ပြီးတော့နည်းနည်းငိန်တဲ့ခါကျတော့ဈေးတွေပြန်ဖွင့်တာတွေတွေ့ရှိရတယ်ဆိုတော့ဈေးတွေရဲ့စီကံတတ်မှတ်ချက်တွေကလိုက်နာမှုတွေရောဘယ်လိုမျိုးအနေထားတွေရှိလဲဗျဟိုအောက်ခြေဈေးတွေကိုအပြစ်ပြောတာတော့မဟုတ်ဘူးကျွန်တော်တို့ဆိုတာဒါကွာသားတို့လည်းသိပါတယ်နေ့စဉ်ရက်ဆက်ဟလာမိုးလင်းပြီဆိုတာနဲ့ဈေးတွေကိုပတ်တယ်နော်ပတ်ပြီးတော့ကျွန်တော်တို့စောင့်ကြည့်တယ်ကျွန်တော်တို့စပီကာကြီးတက်ထားတာကားပေါ်မှာနော်တောက်လျှောက် message တက်ဖို့ order ဒါပေမဲ့သူတို့မှလည်းအားနည်းချက်တွေအများကြီးရှိတယ်ကျွန်တော်တို့ကျမကြီးရှူတော့ကျင်းအများကြီးအားနည်းချက်တွေရှိတယ် message ကိုမရှိဘူးလားရှိတယ်အကုန်လုံးမေးသေးချိတ်ထားတယ်ကျွန်တော်တို့ဖြစ်စေချင်တာကတက်ရှူချက်လို့ခဏချုပ်ထားတော့ဈေးဝယ်လာရင်တော့ချက်ချင်းပြန်တက်စီခြင်းနဲ့ကိုနာဖြတ်တော့မယ်ဆိုရင်အဲ့လိုမျိုးလေးတွေအဲ့လောက်လေးတွေတော့လှုပ်စီခြင်းနဲ့အခုဆိုကျွန်တော်တို့ဈေးအားလုံးကိုကျွန်တော်တို့လိုက်ပြီးတော့နေ့စဉ်ရက်ဆက်အသိပညာပေးနေတယ်ဒါအားလုံးလည်းတွေ့ပါတယ်ကျွန်တော်တို့တစ်ဈေးပြီးတစ်ဈေးမနေ့ဆိုရင်ကျွန်တော်9နာရီကျော်ဆိုတာနဲ့ထပြီးတော့တက်ဆိုင်ရာတာဝန်ရှိသူတွေနဲ့ပူးပေါင်းဖွဲ့တွေဖွဲ့ပြီးတော့အကုန်လုံးကျွန်တော်တို့တစ်ဈေးပြီးတစ်ဈေးနေ့စဉ်ရက်ဆက်ကျွန်တော်တို့ message တက်ဖို့ကိုကျွန်တော်တို့အသိပညာတွေပေးနေပါတယ်ဗျလိုက်နာမှုပါရောလိုက်နာမှုကတော့အခုချိန်ကြီးကတော့ဈေးတွေမှာတော့အားနေတယ်ဒါပေမဲ့အရင်ပထမလိုင်းပိကစားနဲ့စာရင်တော့ mass တွေတော့တက်လာကြပြီတက်ပင်တက်ညာတော့လေစနစ်တကျမတက်တာကိုကျွန်တော်ပြောချင်တာ mass တွေမရှိဘူးလားမင်းရှိတယ်ဒါပေမဲ့စနစ်တကျမတက်ဘူးမေးသီးမှချိတ်ထားတယ်အပေါ်တွေတင်ထားတယ်လုံးထွေပြီးတော့ဒီတိုင်းပဲချထားတယ်အဲ့လိုမျိုးတွေစနစ်တကျမတက်တာတွေရှိတယ်ကျွန်တော်တို့ဖြစ်စေချင်တာအခုပညာပေးနေတာက mass တက်ဖို့တွေမဟုတ်ဘူး mass ကိုစနစ်တကျတက်စီချင်တာပါအဲ့ဒီရည်ရွယ်ချက်နဲ့ကျွန်တော်တို့ဆောင်းရနေခြင်းဖြစ်ပါတယ်ဗျဟုတ်ကဲ့ခင်ဗျကျေးဇူးတင်ပါတယ်ဆိုတော့ဒီဟာကတော့ကျွန်တော်တို့ဒီတောင်ကြီးမြို့နယ်မှာဒီ mass တက်တာတို့ဒီစီကန်းနဲ့ပတ်သက်တဲ့ဟာတို့ပညာပေးတွေတဲ့အကြောင်းနဲ့ပတ်သက်ပြီးတော့မှတွေးဆုံမြင်မြန်ထားတာရှိပါတယ်ဆိုတော့ဒီကျမရေးခြေနေရပါတော့ကိုယ့်အကူကာကွယ်ဖို့လည်းလိုအပ်တယ်ပြီးတော့မှဒီကိုဗစ်မကူးစက်ဖို့လည်းကျွန်တော်ကိုတယောက်ချင်းစီမှာတာဝန်ရှိနေတဲ့အတွက်ဒီဟာလူတိုင်းလိုက်နာဖို့လည်းလိုအပ်တဲ့အတွက်ကျွန်တော်ဒီတွေးဆုံမြင်မြန်ထားတဲ့ဒီပြောစကားကနေတဆင့်ပြီးတော့မှဒီလက်ဆောင်စကားပါလိုက်ပါတယ်ခင်ဗျာ